အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Rider 2ပိုင်းဆိုဖြစ်ပါတယ်အဓိကနောက်ပိုင်းမျိုးပေါ့နော်ဒီ director လောက်ချင်တဲ့လူငယ်တွေ director ဘောဖြစ်ချင်တဲ့လူငယ်တွေအတွက်ကျွန်တော်ပြောချင်တဲ့စကားကတော့အဓိကကတော့ director လောက်ချင်တယ်ဆိုရင်တကယ်ကိုလောက်ချင်တဲ့လမ်းကြောင်းကိုကြည့်ရမှာပေါ့နော်ကိုဘယ်လိုမျိုး director မျိုးဖြစ်ချင်လဲပြီးတကယ်ရုပ်ရှင် director ဖြစ်ချင်တယ်ဆိုရင်တော့ရုပ်ရှင်ကိုတကယ်ချစ်တဲ့စိတ်မျိုးရှိရမှာပေါ့နော်အဲ့ဒီအတွက်အဲ့လိုမျိုးချစ်တဲ့စိတ်မျိုးနဲ့အတူတူလေ့လာစွမ်းအားတွေရလည်းရှိရမှာပဲဆိုဗမာနိုင်ငံမှာဒီလေ့လာဖို့ကတခြားနိုင်ငံတွေနဲ့ဆိုင်တော့အခွင့်အရေးနည်းပါတယ်ဆိုတော့ကိုကရတဲ့ပုံလေးကဒီလိုမျိုးစာအုပ်တွေဖတ်ပြီးလေ့လာမလားအင်တာနက်ကလေ့လာမလားရတဲ့သင်တန်းတွေလိုက်တတ်မလားပြီးနောက်တစ်ခုကကို့မှာလည်းဟိုကို့မှာပါရမီပေါ့နော်ကိုအဲ့ဒီအလုံးနဲ့လှုပ်ပြီးရင်ကိုကဒီအလုံးအပေါ်မှာဘယ်လောက်ထိပါရမီပါလဲဆိုတာလည်းကိုကခွဲခြမ်းစိတ်ဖြာပြီးတော့အဲ့လိုမျိုးသုံးသက်တင့်တယ်လို့လည်းကျွန်တော်ကမြင်ပါတယ်ဒီအဓိကတော့ဟိုတကယ်လှုပ်ချင်တဲ့စိတ်ရှိတယ်ဆိုရင်တော့မဖြစ်စရာအကြောင်းမရှိဘူးပေါ့နော်လှုပ်ချင်စိတ်တစ်ခုကတော့အရေးကြီးဆုံးပါပဲကျွန်တော်တို့ဟို director ကျွန်တော်တို့ကြောက်တဲ့အမြင်ပေါ့နော် director တွေကတရုတ်ဆောင်ရွေးချယ်တဲ့နေရာမှာတော့ director တွေပေါ်မူတည်ပြီးအမျိုးမျိုးရှိနိုင်တယ်ကျွန်တော်ကြောက်တဲ့အမြင်နဲ့ဆိုရင်တော့သူတို့ရဲ့ personality ရဲ့သူတို့ရဲ့ attitude ပေါ့ဒီ professional ဘယ်လောက်ကြလဲမကြလဲပေါ့ရယ်သူတို့ဘယ်လောက်ထိအနုပညာပေါ်ယူသွမှုရှိလဲမရှိလဲပေါ့မူတည်ပြီးတော့ပဲကျွန်တော်ကရွေးချယ်တာများတယ်ပေါ့နော်အဲ personality ဆိုတာလဲကိုမဟုတ်တဲ့ဟာကြီးကိုဟန်ဆောင်ခိုင်းတာမဟုတ်ဘူးကိုယ့်ရဲ့ personality အမှန်အတိုင်းကဘယ်လိုမျိုးလဲပေါ့နော်အဲအဲ့ဒီပုံမှာပဲလိုက်ပြီးကျွန်တော်တို့ director တွေကရွေးချယ်တယ်များတယ်လို့ပဲကျွန်တော်ကထင်ပါတယ်ဟုတ်